လူတိုင်းလူတိုင်းကကိုတန်ဖိုးထားတဲ့ value တစ်ခုရှိအဲ့ value ကနေဘာဖြစ်လာလဲဆိုတော့ believe ဆိုတာဖြစ်ဥပမာလေးတစ်ခုပြောမယ်ဖရာတရားကိုတန်ဖိုးထားတာဒီလိုပဲဒါပေမဲ့ယုံကြည်မှုကြောင့်ပရမတရားကဖရာတရားကိုတန်ဖိုးထားတယ်ဆိုတာကတဲ့နေ့စဉ်ဖရာစဉ်မှာဖရာပန်းဖရာတောက်တော်ကြီးဖရာဆွန်းတော်ကတ်နောက်တစ်ယောက်ကမဟုတ်ဘူးတဲ့ဖရာတရားကိုတန်ဖိုးထားတယ်ဆိုတာယန္တာ၃ပါးကိုစိတ်ထဲမှာထားတယ်ပြီးရင်ဖရာစာနေ့စဉ်ရွတ်ဆိုတာပြော value တူနိုင်တယ် belief ကဝင်နိုင်ဖရာတရားကိုတန်ဖိုးထားတဲ့ value ချင်းတူပေမဲ့ belief မှာလူမျိုးကွဲသွားရင်လည်းတူเนาะအဲ့ value တွေကိုသန့်ရှင်းပြီးတော့နင်ဟာမားတယ်ငါဟာမှန်တယ်လို့ပြောလို့မရကျွန်တော်တို့ value ပေါ်မှာမူတည်ပြီးတော့အသက်အပန်းချလိုက်ဘယ်ဟာတွေကိုတန်ဖိုးထားလဲဆိုတော့ value form လေးရှိတယ်0 to 7ဆိုတာ၃ညနဲ့9နဲ့ထီအားဘယ်ဟာတွေကိုကျွန်တော်တို့တန်ဖိုးထားလဲဆို Infinity လို့ပြောတယ်။အဲ့တော့ဘာလဲဆိုပြောရင်ပြုပြင်ထိန်းចောင်းပေးရတဲ့ကာလ။ကို့မှာကလေးတစ်ယောက်ရှိခဲ့တယ်ဆိုရင်၃ညနဲ့ကနေ9နဲ့ထီအားပြုပြင်ထိန်းចောင်းပေးရတဲ့ကာလ။အဲ့ဒီလိုအချိန်မှာတယောက်ခဲလွတ်ထားလို့ရ။ကလေးမှာပြုပြင်ထိန်းចောင်းပေးရတဲ့အတွက်သူဒီဒီဟာလမ်းလာဒီဟာကာလာဒီကောင်းဆိုင်ကယ်လားမသိဘူးမသိတဲ့အတွက်သူ့ကိုကျွန်တော်တို့တော်တော်လေးကြိုးစားရတယ်။နောက်တစ်ခုကလက်ကနေ14တိက modeling period ဆိုတာအတူကိုရကလာအတူကိုရကလာဆိုတာရှေ့မှာမိဘဆဲတယ်ဆိုရယ်ဆိုရင် clear လိုက်ဆဲမယ်အပေကဆဲလိုက်တောင်းရင် clear ဆဲလိုက်တောင်းမယ်ပတ်စံကိုလွယ်လင်းတူလွန့်ပြထားရဆိုရင် clear ရလဲငွေကြေးကိုတန်ဖိုးမထား9နှစ်ကနေ14နှစ်ဒီ14နှစ်ကနေ27နှစ်က socialization period socialization period ဆိုတာကလူမှုဆက်ဆံရေးတိစောက်တက်ကအဲ့ချိန်မှာအပေါင်းအသင်းမမားဖို့ပြည့်စုံရကလေးတယောက်ရှိတယ်ကိုဝေးထားတဲ့ကလေးဒီအသက်15နှစ်16နှစ်18နှစ်ဆိုရင်ဒူပေါင်းမှားတတ်ပေါင်းတက်ဆက်ဆက်ရင်မှားတတ်တယ်အဲ့အတွက်ကျွန်တော်ဘာလုပ်ရလဲဆိုတော့ဂရုစိုက်ရတယ်နောက်ဆုံးက21ကနေ35 business personal ဆိုတာကငွေကြေးနဲ့ပတ်သက်ပြီးစိတ်ဝင်စားလာတဲ့ကာလအပိုင်းထားဆိုတော့21ကနေ35ထိဖြစ်ဘယ်သူတွေကဘယ်လိုပုံစံမျိုးတွေမှာဘယ်လိုတန်ဖိုးထားရလဲဆိုတော့ပြောရ value ဆိုတာလူမှာရှိတယ်လို့လုပ်ငန်းတွေမှာလည်း value ရှိတယ်လုပ်ငန်းတော်များ core value လို့ပြောဒီလုပ်ငန်းရဲ့တန်ဖိုးထားတဲ့အရာပါငါတို့ဒီငါတို့ရောင်းချတဲ့ပစ္စည်းဘလို့ဘလို့ဖြစ်ရမယ်ဆိုတာသူတို့မှသူတို့ value တခုရှိတယ်။တခြားသော business ဆိုရင် chart business မှာတန်ဖိုးထားတဲ့ value တခုရှိတယ်။အဲ့ဒီ value ကိုကျွန်တော်တို့ကလူတယောက်မှရှိရဲ့ DNA တကယ်တို့အသွေးအသားထဲမှာစိတ်ဝင်အောင်ကျွန်တော်တို့ကစပြီးတော့ဝန်ထမ်းတယောက်ဝင်လာပြီဆိုတော့ပြောပြတာဒါငါတို့လုပ်ငန်းရဲ့ value ကဒါ value ဆိုတာလူမှလည်းရှိတယ်လုပ်ငန်းမှလည်းရှိတယ်